ရှယ်ဘိုင်ဘယ်လို့ကြောက်40ပြည်နေတော့နေရမော်ဆိုတော့ရှယ်ဟုတ်တရားရှိမဲ့ဆိုရင်ရှယ်ဟုတ်90ပြည်နေမှာဆိုရင်ကျန်တဲ့ရှယ်ကနည်းနည်းလေးပဲလူကျဲတို့အများကြီးဆိုတော့ဘာဖြစ်မလဲစတော့ရှယ်ထုတ်တက်တယ်အဲ့ဒါရှယ်ဘိုင်ဘယ်အဓိကလုံးရအကြောင်းပဲတဲဟုတ်တာတွေကိုစုပေးတော့ Hello CR CIS တို့ဆရာကလည်းတင်တန်းကိုတက်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်နှစ်ပတ်အတွင်းမှာ3000ကျော်လောက်မြင့်ပါတယ်ဆရာအရင်ကျေးဇူးတင်ပါတယ်ဆရာအစမှာတော့ဆရာအဘုံတခါတည်းမှဖမ်းနိုင်မှုပေါ့နော်နောက်မှနားထောင်နားထောင်တာနဲ့အာကုဆွန်တော့ကျွန်တော်အရင်မြင့်နေပါပြီဆရာအရင်ကျေးဇူးတင်ပါတယ်ဒီရှိအတွက်အရင်ကောင်းတဲ့အလုပ်ပါလူတိုင်းလုပ်တင်တဲ့ကောင်းတဲ့ဟာပေါ့နော်အဲ့ဒါရေရှင်အတွက်ကောင်းတဲ